မတ္တရာနော်နောက်ပါလဲအတ္တရာအဲ့ဒီမှာကြည့်မတ္တရာမှာမနောက်မှာတောင်းပန်ရရဲ့ရာဃောက်ရဲ့နှခုရှိတယ်တောင်းပန်သည်အထက်ကနေတီတို့ကြပြုတ်ကိုအပိုင်နေနဲ့မတ္တသမလွထွက်ရသလိုအဲ့ဒီမှာအပန်မပြတ်နေအောင်အဲ့ဒီတာသည်နောက်မှာရာဃောက် extra နဲ့တွေးသသည်တို့ကြသူနယ်လေးတွေးပြီးတော့ပါလဲတရာဒီတန်ထွက်ဟောမတ္တရာဆိုပြီးသူတို့ကြည့်နေလိုက်အပန်မပြတ်ဘူးမတ်ဆိုတာကတော့မအားအတွက်အပိုင်ယူလိုက်တယ် မရစားအပံပြတ်သွားပါအပံမပြတ်ရဘူးအဲ့ဒီတကိုရှေ့မှာအပ္ပံနဲ့လဲယူနောက်กว่าပါလေအခရာနဲ့လိုက်တွေးကြည့်တော့ဘယ်လိုတတ်မှာတော့မတ္တရာဟုတ်လားပမန္တာသကဝါလေသူအတ္တရာဟုတ်လားအာရကေဆိုင်သူဒေဝတာလို့သွားဖတ်လို့မရဘူးအတ္တရာကေဆိုင်သူဒေဝတာ gain အဲ့ဒါရာកောက်ဆိုင်ပြီပြီနောက်တစ်ခုသွားပါလေဝါဆွေဝါဆွေတွေပါလေကာကြီးရဲ့တောင်းပန်ရေးချသွား အဲ့ဒီမချေ။ပါမှန်တခြားအခရာနဲ့တွဲမယ်ဆိုလို့ရှိရင်တောက်အောင်နှလုံးစီးရင်ဗါလဲကတ်တာ။ဒါမျိုးဖိုင်အောင်ပါပို့။အပတ်တန်နဲ့ပြီးသွားမြင်။အခုကတော့ဝါစိအတန်နဲ့တွဲလာတဲ့တပတ်ဖြစ်တည်အတွက်ကြောင်းအပတ်ဖြစ်တည်တရားကာယီတမကတ်ဒီလောက်နဲ့တအခရာမှာမကုန်သေးဘူး။နောက်မှဗါနဲ့တွဲထားတော့ဝါအခရာနဲ့တွဲထားတည်တွင်းညအဲ့ဒီတကိုဝါနဲ့တွဲပြီးတော့ခါအပတ်ထွက်လိုက်လို့ဖြစ်သွားမှနော်။ကတ်တွာကတ်တွာလို့ဖတ်လို့လည်းမရဘူး။ ကတ်တွာလည်းမဖတ်ရဘူးကတ်ဝါလည်းမဖတ်ရဘူးကတ်တွာလည်းမဟုတ်ဘူးကတ်ဝါလည်းမဟုတ်ဘူးဘယ်လိုသာဖတ်မှာလဲကတ်တွာအင်းအဲ့လိုပဲမရာလည်းမဟုတ်ဘူးမမလည်းမဟုတ်မတ္တရာဓာတ်မျိုးတွေပေါ့နော်အထက်ကပါလေနောက်တခါပါလေပတ်တွာပါရဲ့တောင်းအောင်ဘူဝါသေရှာအဲ့ဒီမှာလေနှလုံးသားဆိုင်အက္ခရာဖြစ်တည်တဲ့ကြောင့်ပတ္တပ္ပတောင်းအောင်ဘူအမှမကုန်သေးဘူးဝါယခရာနဲ့တွဲပြီးတော့ပါလေ တဝါပတဝဒီလိုရှိသွားတာဝတ်တွာဝါတွာလို့လင်ပြပြောဝတ်ဝါလို့လင်ဖတ်လေပြပြောဘယ်လိုဖြစ်မှာနော်ဝတ်တွာဒီတိုင်းဒါကြောင်ဣပြတို့ ਨੇ ဝါဆဲ ਨੇ တွဲတော်တိုက်အခရာတို့သည်အပန့် ਨੇ အပန့်နှစ်မျိုးကိုယူထားသည်ဟာတော်သည်ဟာရပန်သည်ယယရသည်ရကောဝါဆွေသည်ဝါအခရာယကိုစလီမျိုးအသည်ဒီမှာအဲပြာဠိဖန်ကြီးကတော့နှစ်မျက်နှာနဲ့အကုန်လုံးပြီးပြီနော် တောင်မလေးကြည်ရမှာတော့ကိုယ့်ဟာကိုယ်လေးကြည်အောင်ကိုယ်နာပါဠိတို့တအုပ်၆ထားတော့ပထမပါဠိတို့ထားမဖတ်တတ်ဘူးဆိုတာရှိကိုမရှိသိဘူးမရှိကိုမရှိသိရဘူးကိုယ့်ဟာကိုယ်ကြောက်တဲ့အခါမှာဖတ်ကြည့်နားမလည်ဘူးဆိုလာမဲဒါပဲပြန်ကြက်ခိုင်းပါပဲဥစဉ်ကဟုတ်လားအဲတော့ပါဠိတွေကလူတွေကကြောက်နေကြတယ်ဥစဉ်ကသင်ကြိုတဲ့ပထမပါဠိစာပေနဲ့ပို့ချမယ်ဆိုပြီးတော့လုပ်တယ်ဟာပါဠိစာပေဆိုတိုးတိုးကြောက်ကြတယ်ဆိုရင်မကြောက်ပါနဲ့ပါဠိစာပေလွယ်တဲ့နေ့ဥစဉ်တို့ဖတ်တယ်လေဝင်သွားမျိုး ပြန်တော့ပို့ကောင်းပါပေါ့မြန်မာစာဖတ်တတ်တဲ့ပုဂ္ဂိုလ်တိုင်းဒီပါဠိတော်အောက်ရေတရားကျွဘေစာဘယ်ဆိုတော့ဆိုတော့ဖတ်တတ်ဖို့အတွက်ဆောင်းပုတ်လင်က၅ခုလောက်ကျေပွန်စာကျက်မှတ်နားလည်သဘောပေါက်ထားလို့ရှိရမဖတ်တတ်တာရှိခုမရှိဘူးအလေးအကျင့်ပါပဲကဲအဲ့ဒါပြီးစေဟုတ်ပဲသွားမယ်တို့ပြီလာနမောတဿဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနော်ပဏာမဝန္ဒနာယတနာ၃ဘတ်ရှိကိုချင်းအာလုံကြီးတူ အပိဓမ္မာအပိဓမ္မာသေတနာကိုထုတ်ပေါ်ဟောကြပြတ်စွာပြတော်လက္ခဏာမေလတံဗောလေတံ အဲအရာသင်္ချိုကြမ်းမှာရှင်တို့ရုဒ္ဓမတိဟောရတဲ့သာမန်ဗုဒ္ဓမတူလံပပ္ပာဒ္ဓမာဂရုဒ္ဓမာပြီးဝါဒီယဘာတိဒ္ဒအပိဒံမတ္တပင်္ဂဟန်ဆိုတဲ့သကလုံးကိုအများနာလီသဘောပေါက်သောအ내 мян မှာပြန်ဆိုထားလိုက်တာ။ဩမကတော့နေတ္တိယရဲ့ပြန်နာကအဋ္ဌိပိကမရှင်းဘူး။မရှင်းတော့ဥစ္စံတို့ကဒီနေရာမှာအဋ္ဌိပိရှင်းအောင်ပြောလိုက်တာ။ဟုတ်လားဒီနေရာမှာမိမိသင်ကြရမယ့်ပါသာယကအပိဒံမပါသာယဖြစ်တည်ရကြအပိဒံမဒေသနာကိုထုတ်ပေါ်ကြာမြတ်စွာဘုရားကိုလေ ချီကိ ma, ုပါကြီးပါဠိလိုနှမောဗိဓမ္မဒေတက္ကတာဘောပြီးမှအဲ့ဒီမြတ်စွာဘုရားဟောခဲ့တဲ့မေလီတံဖိုလီတံနိဗ္ဗာန်ပရိယဆိုတဲ့ဗါလဲစေတံတော့တရားတော်လူတွေကတရားယရဏတရားယရဏပြောတယ်တရားယရဏအမျိုးအစားဘယ်နှမျိုးရှိတော့7မျိုးမေလီပါဖိုလီပါနိဗ္ဗာန်ပရိယအဲ့ဒါကိုဘာလို့ခေါ်တော့7ပါပရိယဆိုတဲ့စကားလုံးကပရိယတခုတည်းမဟုတ်ဘူးပိဋကပုံးပေါင်းဓမ္မဂါန7ပုံးလောက်ကုန်ပါတယ်အဲ့ဒါတွေအလုံးကိုဘာလို့ခေါ်တော့တရားယရဏ ဒီမှာပင်္ဂါနဲ့ပတ်သက်လာပြီဆိုရင်မဂ္ဂထ၄ယောက်ဖလထံ၄ယောက်စုစုပေါင်းအရိယတန်္ဃ၈ယောက်အဲ့ဒီပုဂ္ဂိုလ်ကတော့ပရမိထအရိယတန်္ဃလို့ခေါ်တယ်မြတ်မောက်ခိုင်းဦးဇင်းတို့အများဆုံးတွေးနေရတာကသမုဒ္ဒိနေဝင်သေးတန်္ဃ၈သိရသမုဒ္ဒိနေဝင်ဆိုတာကတော့အရိယတန်္ဃရို့နဲ့ကျင့်ကြံကြုပ်အားထုတ်ရမယ့်ပိုက်ခါဖို့မျိုးစားအကုန်လုံးတန်းတူနေတယ်တို့တော့သူတို့တော့အာသွားကုန်ခင်ရတာမဟုတ်သေးဘူး မေညာဖြင့်ကိလေသာတွေကိုမပေးတတ်တဲ့သေသူလေးပဲအသွင်လေးတူတဲ့ကျင့်ရပြီစီမင်းစိက္ကဥပရေလေးတူသည့်အတွက်ဒီပုဂ္ဂိုလ်လေးကိုလည်းပင်္ဂါလို့သမုတ်ထားတာအဲ့ဒီတန်္ဃာကိုဘာလို့ခေါ်တော့သမုတ်တည်တန်္ဃာလို့ခေါ်တယ်။အဲဒါကြောင့်မြို့တာမြတ်စွာသာသနာထင်းမှာမေကဋ္ဌပုဂ္ဂိုလ်၄ရပ်ဖလာနာပုဂ္ဂိုလ်၄ရပ်လို့ဆိုတဲ့အရိယပင်္ဂါတို့မြတ်တဲ့သမုတ်တည်နေဝင်ခြေသင်္ကအရှင်သူမြတ်တို့ကိုပါရယနာလုံးသုံးတော့ပင်္ဂါယရနာအဲ့ဒီဖရာတရားပင်္ဂါယရနာသုံးပါးကိုဒါရှိကိုတယ် ရသာဖရာဟောကြားပညာတရားတော်များသည်အကျဉ်းအဖြစ်လာပြီဓမ္မဝိနည်းနှစ်မျိုးပြောခဲ့ပြီနော်ဓမ္မဆိုတာသုတ်ရအပိဓမ္မဝိနည်းကတော့ဝိနည်းပိဋကပြီးပြီအဲ့ဒီနေ့မှာယဟန်တို့မြတ်အတွက်ပညာခဲ့သည်ဝိနည်းပိဋကမှာဝိနည်းဖြစ်ပြီးတော့သုတ်တန်နဲ့အပိဓမ္မတရားအလုံးကဓမ္မဖြစ်သည်ဒါရှင်းနေချက်ပါသွားပြီသူတို့အထူးရေးစရာမလိုတော့ဘူးပြီးမှဓမ္မနဲ့အပိဓမ္မဆိုတဲ့ပုဂ္ဂိုလ်ဂျိဓမ္မပါမန်တရားအပိဓမ္မ ပါဠိတော်အကျေသာတရားဓမ္မကိုနှစ်ပိုင်းခွဲလိုက်တယ်။ဓမ္မအာမံတရားအဘိဓမ္မပါဠိတော်အကျေသာတရားကြည့်။ပေရာကအာမံလဲပေရာကထုကိတတဲ့တရားလဲဆိုတာကိုကိုယ်ကပြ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  မြတ်စွာဘုရားကဒီပုဂ္ဂိုလ်ကဒါနနဲ့ဝါဒနာပါဒါနာကြောင့်ဟောလိုက်တယ်။သီလနဲ့ပူဝါဒနာပါသီလကြောင့်ဟောတယ်เนาะဘာဝနာသဘာဝနာနဲ့ပဲတဲ့ခန္ဓာ၅ပါးသခန္ဓာ၅ပါးစသည်ဖြင့်ပတ္တဝရတို့ရဲ့အိဇာတယအာလယုစွာလိုက်ပြီးတော့ဟောထားတာပုဂ္ဂလအိဇာတယအာလယုစွာဟောထားတဲ့ဒေသနာတွေအလုံးကိုသုတ်တံပြီးဒီကလူကိုဟောတယ်။အဲ့ဒါကိုသာမဏဒါမလို့ဒီလိုသတ်မှတ်ရတယ်။ပြီးမှတကပုဂ္ဂိုလ်အကျဲ့အလိုမလိုက်ပြီးနဲ့ပုဂ္ဂလအဋ္ဌာမှာပဲဓမ္မအဋ္ဌာနည်းဖြင့်ဒီမှာလေးပဲပြဋိဌာန်း ဥဇိနောနိုင်ငံမှာပြောတာပုက္ကလဒိဋ္ဌံဓမ္မဒိဋ္ဌံလို mm ့ပ hmm. ြ hmm. ောနေကြမဟုတ်ဘူးလရခါမှာရေးချပါတယ်ပါဠ <Yeah. S 2> ိဥမှန်မှပြောပုက္ကလဒိဋ္ဌံဓမ္မဒိဋ္ဌံပုက္ကလအတိထာနာဓမ္မအတိထာနာပုက္ကလအတိထာနာဆိုတာကပုဂ္ဂိုလ်ရဲ့အကျင့်အလိုမလိုက်ပြင်အဲအလိုလိုက်ပြီးတော့ဟောကြတာကိုပုက္ကလဒိဋ္ဌံဓမ္မဒိဋ္ဌံဆိုတာကတော့ပုဂ္ဂိုလ်အကျင့်ကိုအလိုမလိုက်ပြင်တဲ့ဓမ္မသဘောဟောတာ ခေါ်ကြရတာကပါလဲဓမ္မာဒိဋ္ဌာနဒေသနာလို့ခေါ်တယ်ပုက္ကလဒိဋ္ဌာမဟုတ်ဘူးပါတော့ပုက္ကလဒိဋ္ဌာဓမ္မာဒိဋ္ဌာမဟုတ်ဘူးဓမ္မာဒိဋ္ဌာငါးပါးသီလမှလည်းအဒိန္နာဒါနာမဟုတ်ဘူးပါတော့အဒိန္နာဒါနာအဲ့ဒါလေးပဲအရေးကြီးနေတယ်နော်သီလခံယူတော့ကပဲအ내တိတ်ပဲမှန်ရင်မဟုတ်ဘူးပါရိသပါတိထဲမှာကရိယာတလုံရဲ့ရှိမှာအဆိုတော့ရေရှာဧခရာတစ်ခုလာပြီးဖြစ်ဆိုရင်အတိတ်ပြည်ကပြောင်းမြန်ဖြစ်သွားပြီလူတွေသိတာကဒါနာဆိုရင် ပေတာဒါနရခြင်းမှာအာထိပြီးတော့အာရနာဆိုဘာဖြစ်သွားမှာလာယူတာပေတာနဲ့ယူတာပြောင်းပြန်ပြီးယူတာကကိုယ့်ဖက်ကိုဆွေးတာပေတာကသူများဖက်ကိုပေးတာဒါမဲ့ဒါနဆိုရင်ပေတာအာရနာဆိုရင်ယူတာကေစတိသွားတယ်ဆိုအာကေစတိဆိုဘာဖြစ်သွားမှာလာတယ်တော့အာအက္ခရာတလုံးပါလာခြင်းကြောင့်ကြိယာတလုံးရှိမှာအတိတ်ပြေဘာဖြစ်သွားမှာတော့ ပြောင်းမြာဖြစ်လာတယ်အဲ့တော့အဒိန္နာအာရဏလို့ယူမှလားအဒိန္နာဒါနာလို့ယူမှလားအဒိန္နာအာရဏလို့ယူမှရမှာဒါကိုအတိတ်ပြည်ကပါဠိပတာမှာမှတော့အဒိန္နာဒါနာဝိရမဏီလို့မဖတ်ပေနဲ့အဒိန္နာဒါနာလို့ဖတ်တယ်အတိတ်ပြည်ကလို့ဖြစ်တော်လာအဒိန္နာပိုင်းရှံမပေးသောသူတော်ဘာဥစ္စာကိုဒါနာပေးတယ်အတ္တိပီရတယ်မဟုတ်အဒိန္နာပိုင်းရှံမပေးသောဥစ္စာကိုအာရဏခေါ်ယူတာဒါပဲ အဲ့ဒါကိုအဋ္ဌိပေမသိတဲ့ပုဂ္ဂိုလ်တွေကအာရင်နာဒါနာဆိုတော့ဒိဋ္ဌိကြီးကပြောင်းပြန်ဖြစ်နေတယ်။အဲ့ဒါ၅ပါးသီလာယူတာကစပြီးတော့အာရင်နာဒါနာမဟုတ်ဘူးအာရင်နာဒါနာပုဂ္ဂလာဒိဋ္ဌာမဟုတ်ဘူးပုဂ္ဂလာဒိဋ္ဌာဓမ္မဒိဋ္ဌာမဟုတ်ဘူးဓမ္မဒိဋ္ဌာ gain ဒီလိုပဲဘုဒ္ဓတာရီသင်သွေးရမှာအပိဓိမတဲ့တဲ့မှာမဟုတ်ဘူးနော်လူတိုင်းတွေလက်တွေအုံချဆိုတဲ့ညမှာတကယ်အပေါင်းလုံးတွေဝါဟာရတွေကမှားနေကြတာ gain ဒီဟာလောက်တော့ပြည်အောင်လုပ်လိုက်မယ်ပြီးတော့တတဝာမြားနဲ့သင်လျော်ရုံတို့အပ်တော့တာ ပါမံဟောကြားအပ်သောပုတ္တံပြိဋကတိရတော်များကိုဓမ္မလို့ခေါ်တယ်။ပုဂ္ဂိုလ်အကျိုက်အလိုမလိုက်ပြင်းနဲ့ပုဂ္ဂလာဒိဋ္ဌာန်မဖဲပြင်းနဲ့ဓမ္မဒိဋ္ဌာန်ဤဖြင့်ပြည့်ပြည့်စုံစုံတာလွန်ထုကိဇာဟောကြားအပ်တဲ့တရားတော်ကိုအပိဓမ္မလို့ခေါ်တယ်။ gain စေတနာကြီးခွဲပြီးနော်။ဘုံကြီးတွေ့ဒီတဲ့အရှင်းလွန်ကဲလို့မရတော့ဘူးဆိုတော့ပထမပိုင်းဒီဒုတိယပိုင်းအချိန်ပေါ့နော်ဒီလောက်နဲ့ပဲနေကုန်ရှောက်ရအောင်။